တနင်္လာရီတိုင်းတရက်ချောင်းမြို့နယ်တွင်တိုက်ပွဲတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ခပြေးခဲ့ရတဲ့ကျေးရွာစက်တရွာမှစစ်ဘေးရှောင်ပြည်သူတွေဟာစားနပ်ရိက္ခာအရေးပေါ်လိုအပ်နေတယ်လို့သိရပါတယ်။ သူတို့ဟာစားနပ်ရိက္ခာနဲ့မိုးကာတွေအပြင်အဝတ်အစားတွေတကူရီသုံးပစ္စည်းတွေပါအရေးပေါ်လိုအပ်နေတာဖြစ်ပါတယ်။လက်ရှိပဋိပက္ခဖြစ်နေတဲ့ရွာတွေကဒေသခံတွေဟာကားလမ်းကိုအသုံးမပြုရဲလို့ရေလမ်းကိုသာအသုံးပြုနေကြရပြီးပိတ်မိနေတဲ့ပြည်သူတွေလည်းရှိနေသေးတယ်လို့သိရပါတယ်။ ပိတ်မိနေတဲ့သူတွေဟာအများအားဖြင့်တက်ကြီးရွယ်ဦးတွေနဲ့ကိုလက်အင်္ဂါမတန်ဆွမ်းသူတွေအများဆုံးဖြစ်တယ်လို့လည်းသိရပါတယ်။